อารมณ์ไม่กล้าบ้าผู้สูบิโลเลียนี่บีอับเจเลจโซไล่ไปเนาะดินี่รอสูกาเจ้าอูจันนั่งลงเลี้ยวบ่เนาะปูตาเปลี่ยนเงี้ยวดีเลี้ยนเนี่ยยอบีอ๋อเช่ามาพี่ป่าเลยถ้าเลี้ยงเราบ้าวันพี่ซีเลี้ยงบ้าจะต้องผิวนี่เงี้ยวดีมองเลี้ยบ่เนาะทำได้เลยปูตาเป็นเงี้ยวดีแข็งจริงดีบิโลเชนเนาะเจ้าอูเลี้ยจันนั่งลงเลี้ยเลี้ยบ่เนาะโซ่ด้าสโลเชนสโลเฮนซาบีอ๋อเชลุยาบ้าบีเชအရင်ဥဆုံးဆိုတော့ဥပိုအိုးပူလာလို့ရှိရင်စီလေးနည်းနည်းထဲ့မယ်ပေါ့နော်စီပူလာလို့ရှိရင်တော့ကျွတ်တုံဖြူနီးငြိုတိမုံလေးထောင်းထားတဲ့ဟာလေးကိုစီမွေးတက်လိုက်မယ်ပေါ့နော်စီမွေးတက်ပြီးလို့ရှိရင်တော့ကျွတ်တုံဖြူနီးလေးနဲ့ပေါ့နော်အရင်နည်းနည်းလေးညှိုးဝါပြီးဆိုရင်တော့ခဲကျင်တီးလေးသုံးလုံးလီးထားတဲ့ဟာလေးကိုပါရောပြီးတော့စီမွေးတက်လိုက်ပါမယ်ရှင်ပြီးရင်တော့ဇူကဟင်းလေးနည်းနည်းလေးသွားအောင်ငံပြားကြီးလေးကိုဒီစုံနဲ့ပေါ့နော်အဲတစုံခွဲလောက်ပေါ့နော်ထည့်လိုက်ပါမယ်ရှင်စားရင်ယူမုတ်ကတော့ဇူကျတုံဖြူနီးရေတီးမုံလေးထောင်းကြတဲ့ဟာတခါရဲထည့်ထားတယ်ဆိုတော့အပေါ့အငံကတော့ကိုကြိုက်တယ်လို့မျိုးထည့်ပြီးရောပေါ့နော်အဲရှက်ပြုတ်နိုင်ပါတယ်လို့ခုလိုမျိုးလေးလုံးပြီးတော့ခန်းကျင်လေးလေးကျင်လာရင်ဒီကြက်ဦးလေးရောနှလုံးလေးရောထည့်ပြီးတော့လုံးလိုက်မယ်ပေါ့နော်အခုလိုမျိုးလုံးနေတဲ့အချိန်မှာရေတွေပါရေထည့်စရာမလိုပါဘူးနော်ခန်းကျင်သေးရလဲအရေထွက်တဲ့အတွက်ဒီအရသာလေးတွေအသားတွေကိုစိတ်ဝင်သွားအောင်ဆိုလို့ဘာမှမထည့်ဘဲနဲ့အခုလိုမျိုးလေးလုံးပေးမယ်ပေါ့နော်လုံးပေးရင်းနဲ့မှအဲခဏလောက်ပေါ့နော်စီလေးပေါက်လာအောင်အဖုံးလေးလည်းခဏလောက်5မိနစ်လောက်လေးအုပ်ထားပါမယ်ရှင်အဖုံးလေး5မိနစ်လောက်အုပ်ထားရင်တော့ဘူးလိုလေးစီလေးပေါလာပြီဒီလိုအချိန်ကြာလို့ရှိရင်တော့ဇူတို့ကပေါ့နော်လုံးဝအသားရောအတီဒီခန်းကျင်သည့်အနှစ်တရောပေါ့နော်ကြက်သွားအောင်ရေနွေးလေးနဲ့ပေါ့နော်မြများလေးထည့်ပြီးတော့အဲကြကြာလေးထားပြီးတော့ချက်လိုက်မယ်ပေါ့နော်ဆိုတော့ရေခန်းတဲ့အချိန်ဆိုရင်ဟင်းကြက်ပြီးပေါ့နော်ဒီလိုမျိုးရေအများကြီးထည့်ထားပြီးလို့ရှိရင်တော့ဇူတို့မီးလေးနည်းနည်းလေးလျှော့ပြီးတော့အဖုံးလေးအုပ်ထားလိုက်မယ်ပြီးလို့ရှိရင်တော့ဇူတို့ပေါ့နော်ရေခန်းတဲ့အချိန်မှာနောက်ဆုံးဟင်းအိုချခံနီးအောင်ခတ်ဖို့ဇူးဆိုင်ထားတဲ့ပင်စိမ်းလေးကိုလည်းဇူအစင်သွင်းပြင်ထားလိုက်ပါမယ်ပင်စိမ်းမကြိုက်တဲ့လူကတော့မထည့်လည်းရရပေါ့နော်ဇူကတော့ကြိုက်တတ်တော့အိမ်မှာစိုက်ထားတဲ့အခုလိုငရုတ်ပင်လေးတွေပေါ့နော်ခင်းကျင်သည့်ပင်လေးတွေပင်စိမ်းပင်လေးတွေအိမ်မှာစိုက်ထားပါလေရှင်ပြီးလို့ရှင်ဒါလေးကတော့ဈေးရဝယ်လာရဲ့ချက်နဲ့နဲ့လေးတွေကိုအမြင့်ဖြတ်ပြီးရောစိုက်ထားတာပေါ့နော်အဲအခုဆိုလို့ရှိရင်ဇူတို့နိုင်ဝက်လောက်ပေါ့နော်အဖုံးလေးအုပ်ထားပြီးတော့ရေးချမ်းစီချမ်းအနေထားလေးမှာဆိုလို့ရှိရင်တော့ဇူတို့ဘိုးစားပဲလေးကိုထည့်လိုက်ပါမယ်နော်ဘိုးစားပဲလေးထည့်ပြီးွားပြီးဆိုလို့ရှိရင်တော့ပေါ့နော်ဘိုးစားပဲလေးကိုမမလေးပဲစားကျင်တယ်မမလေးပဲကြိုက်တယ်ဆိုရင်တော့အဖုံးအုပ်စရာမလိုဘူးပျော့ပျော့အီအီလေးပဲကြိုက်တယ်ဆိုရင်တော့ရေလေးနည်းနည်းလောက်ထည့်ပြီးတော့ပေါ့နော်အဖုံးလေးအုပ်ထားလို့ရှိရင်တော့ပဲတီးလေးလည်းပျော့သွားမယ်ဇူကတော့ကျွတ်ဆက်ဆက်လေးကြိုက်လို့ပေါ့နော်အဖုံးမအုပ်တော့ဘူးဒီလိုလေးပဲဆက်ပြီးတော့ရှက်သွားမယ်ပေါ့နော်ပြီးရင်ငြုတ်သီးစိမ်းလေးလည်းထည့်လိုက်ပါမယ်ရှင်ဒါအောင်လောက်နေလို့ရှိရင်တော့ဇူတို့ခုနခုထားတဲ့ပင်စိမ်းလေးလည်းခတ်လိုက်ပါမယ်ရှင်ပင်စိမ်းလေးကိုခုလိုမျိုးလေးတင်ပြီးတော့ပေါ့နော်အဲပြန်ပြီးတော့ထည့်လိုက်မယ်ပြီးလို့ရှိရင်တော့ဒါတို့မှုေးလာပြီဆိုလို့ရှိရင်ဟင်းအိုးလေးရှာလို့ရပြီပေါ့နော်အခုဆိုလို့ရှိရင်အနံ့လေးလည်းမှုေးလာပြီစီလေးလည်းပြန်လာပြီဆိုတော့ပေါ့နော်ဟင်းလေးကတော့ကျက်ပါပြီဆိုတော့ဒီဟင်းပွဲလေးကဟင်းတစ်ခွက်ထဲနဲ့ပေါ့နော်အသားဓာတ်ရောအသီးဓာတ်ရောအဆက်လေးရောဖြစ်တဲ့အတွက်ပေါ့နော်လုံးဝထမင်းမိစေမှအသေးကြပါပဲလို့ဆိုဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးလို့ကျေးဇူးအများကြီးတင်ပါတယ်အားလုံးပဲနောက်ဗီဒီယိုမှာတွေ့မယ်နော်တတ